အားလုံးပဲမင်္ဂလာပါကျွန်တော်တို့ Baseball ကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့ကျွန်တော်တို့ဒီ anonymous အကြောင်းလေးပေါ့နော်အနည်းငယ်လေးကျွန်တော်တို့ပြောပြချင်တာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ anonymous ကိုတချို့လူတွေကတော့ဒီဘယ်လိုလဲကန်ကောင်းလို့ပေါ့နော်အဆိုးကောင်းတာမဟုတ်ဘူးတချင်းစာသားရေးတာကောင်းလို့ပေါ့နော်သူအတန်ထက်စာသားကြောင့်ပေါ့နော်အဲ့လိုမျိုးအောင်မြင်တာဖြစ်တယ်ပေါ့နော်အဲ့ဒါမျိုးဝေဖန်တဲ့သူရှိတယ်အဲဒါပေမဲ့လည်းဒီနေ့မှာတော့ပေါ့နော်ကျွန်တော်တို့နားထောင်တဲ့ခါမှာဒီ anonymous fan တွေကတော့ပြောစရာမလိုပေါ့နော်သူအတန်ကိုလည်းကြိုက်တယ်စာသားကိုလည်းကြိုက်ပြီးသားပေါ့နော်အဲဒါပေမဲ့ဒီနေ့မှာတော့ဒီကျွန်တော်တို့ရဲ့ဆုံးမချက်မဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့အထင်မြင်ချက်တွေမဟုတ်ဘဲနဲ့ပေါ့နော်တီးဆိုပြိုင်ပွဲမှာဆိုရင်လည်းဒီ just တိုင်းတယောက်ဖြစ်တယ်ဗောနော်တီးဆီကမြင့်မိုးအောင်ကဗောနော်သူကိုယ်တိုင်ဗောနော်ဘယ်လိုမျိုး recommend ပေးထားလဲဆိုတာကျွန်တော်တို့ကြည့်အောင်เนาะပထမဗီဒီယိုတစ်ခုတည်းမှာပြောခဲ့တယ်လို့ပဲเนาะဆီကမြင့်မိုးအောင်ကတော့တကယ်ဆိုတော့ကြီးမြောက်များစွာရဲ့တီးဆီကတယောက်ဖြစ်တယ်ဗောနော်ဒီတစ်ခါမှာတော့ဒီပြီးခဲ့တဲ့ဘက်ကရှင်ပြိုင်သွားတယ်ဗောနော်ဒီတက်ရှိဖျားတဆူဆူတဲ့တချင်းပေါ်မှာဗောနော်သူဘယ်လိုတုံးတက်ထားလဲဆိုတော့ကျွန်တော်တို့တွားကြည့်လိုက်အောင်ဗောနော်အရင်ပဲအားရဖို့ကောင်းတယ်เนาะလူတွေကပြောကြတယ်ဗောနော်သူကိုယ်တိုင်ရေးလို့အောင်မြင်တယ်ဗောနော်ဒီတစ်ခါတော့သူကိုယ်တိုင်ရေးတဲ့တချင်းမဟုတ်ဘဲနဲ့ဘာဖြစ်အောင်အောင်မြင်လဲဆိုတာကိုဆရာမြင့်မောင်ကအချက်အလက်နဲ့ပြောထားတာဗောနော်အဲ့တော့ကျွန်တော်တို့ချက်တွားကြည့်လိုက်အောင်ဗောနော် Say it chance it မော်ကြီးရတယ်သူကငကိုရေကသူ့မှာရေးထားတဲ့တချင်းကောင်းတွေရှိတယ်ထဲကသူမဲနိုင်ပြီးကြတာ anonymous ဖြစ်နေတဲ့ခါကျတော့သူ anonymous ရဲ့ဂယုနာတန်အတန်အေးအေးလေးနဲ့လိုက်မဲ့ခဏလေးနော်မုံကြီးဆိုတော့ fan တွေကတော့တည်ပြီးသားပါနော်မတည်သေးလို့ပြောပြတာပါနော်မုံကြီးဆိုတော့ဒီတက်ရှိဖျားတဆူတချင်းကိုရေးတဲ့တီးတီးဆိုဆရာဖြစ်ပါတယ်အဲ့ဒီတချင်းကို anonymous ကဆိုထားဖြစ်ပါတယ်နော်အဲ့ဒါကိုဆရာမျိုးကရှင်းပြရဖြစ်ပါတယ်သူကတချင်းမျိုးလေးကိုသူကသူ့မှာရှိပြီးသားလို့ကျွန်တော်ဖြစ်သွားတာပေါ့ဆိုတော့ဒီတချင်းတစ်ပုဒ်ရဲ့တန်ဖိုးကလည်းကြီးတယ်ပေါ့အဲ့လိုအချိန်မှာပဲဟို music rate မဲ့လုပ်တဲ့ခါကျတော့လေmusic director leonard momo le ya le di chin le ya e chan chan le ne di ko na miwa pitta pwe le ko phwe da pitta da chaung ma lo thu chaung so bi tu a music arrangement ma le tacha instrument le taim ma ba ba ne piano pou sa le ya lou lai da bo ai lou lai da ka chaung le tu ye aso dan le ya le po po wa da bo tro the ne tacha ben light tacho ri turiya dan di mya twa bi lo google dan o taip bi lo yatta ma pe nai lai de တချို့ဒေတာရှိတယ်အဲ့မှာလည်းရှိတယ်အဲ့ဒါမျိုးပေါ့အဆိုးပြိုင်ပွဲဝင်တယောက်ကကျတော့သူ့ရဲ့ဘူကေတန်လေးကကောင်းတဲ့ချင်းလေးနဲ့ကြားပြီးကောင်းကောင်းမွန်မွန်လေးပေးသက်ကိုရောက်သွားတယ်ဆိုတာလည်းအခွင့်အလမ်းတစ်ခုပဲပေါ့နော်အဲ့ဒီခွင့်အလမ်းလေးတစ်ခုကိုအဲ့ဒီမှာရသွားတယ်လို့ထင်ပါတယ်ဒါကြောင့်မလို့ပေးသက်ကလည်းဟိုသူကသတိထားမိသွားကြတယ်ကြိုက်သွားကြတယ်နောက်တစ်ခုကတော့သူကငကိုတော့ဆိုရင်သူ့တချင်းလေးနဲ့သူကဟိုအပြင်မှာအောင်မြင်တာလေအဲ့သူ့တချင်းလေးရဲ့ရေးဖို့ရင်းနှီးတာတစ်မျိုးပေါ့အဲ့တော့တချင်းကြောင့်အောင်မြင်နေတာလားသူဆိုလို့အောင်မြင်နေတာလားသိမသေးခွဲဘူးအဲဒီမှာကျတော့ရေးတဲ့လူကတခြားတယောက်ဖြစ်သွားပြီ။ဩဒါဆိုရင်တော့ anonymous ကတခြားတယောက်ရဲ့တချင်းကိုဆိုရင်လည်းမဲ့သူ့မှာရည်သွေးရှိပါလားဆိုတာမျိုးတော့တချို့မြင်သွားနိုင်တယ်လို့ထင်တယ်။ကျွန်တော်လည်းအဲ့သူ့ရဲ့ဖြောပြမှုလေးကိုအဲ့တုန်းအားရတယ်လေ။အဲ့တော့အဲ့လိုလေးဖြစ်သွားနေတော့ပြည်သက်အတွက်လည်းအဲချစ်တဲ့သူတွေကလည်းဩသူတို့လက်ခံအားပေးတဲ့ပြိုင်ပွဲဝင်တယောက်ပေါ့နော်အတူပြကြီးတယောက်ကဒီလိုသူများတချင်းဆိုတာလေဒီလိုလေးကောင်းပါလားတချင်းအစ်စ်ဆိုတာဒီလိုကောင်းပါလားဆိုတာလေတွေးသွားတယ်အဲ့လိုပဲတခါတည်းကျတော့သူ့ကိုငကိုရောဝေဖန်ပြီးတော့သူ့ရဲ့အဲအားနည်းချက်လေးမြင်ထားတဲ့လူတချို့ကလည်းဩဒီကလေးကဒီလိုအားသာချက်လေးတော့ရှိပါလားလို့သူတို့မြင်နိုင်တာပေါ့လေအဲ့တော့ကျွန်တော်တို့ကတော့ဒီပြိုင်ပွဲလေးမှာကျွန်တော်တို့ကလည်းမျက်မှတ်တက်တာလေးလုပ်ပေးမယ်ဆိုရင်တော့ပြည်သက်တွေမှာအဲသူတို့ရဲ့ချစ်ခင်တက်တာပဲဖြစ်စေသူတို့အားမရတာတွေပဲဖြစ်စေအဲ့ဒါလေးတွေရဲ့ပိုပြီးကောင်းလာမယ်ရလက်လေးတွေပျော်လေးလို့ရမယ်အဖြေလေးတွေရကြမယ်လို့ကျွန်တော်တို့ထင်ပါတယ်ကျွန်တော်တို့ကတော့ဟိုပုံမှန်တိုင်းဆိုတော့ဒီဟာကဟိုဖျားရှိတယ်လို့ယူဆလို့ရတာပေါ့နော်ဒါပေမဲ့ကျွန်တော်အမြင်ကတော့လည်းရှင်းပါတယ်နောက်တစ်ခါကျွန်တော်တို့ချောစုတို့ဝေကြီးတို့လည်းဒီတိုင်းပဲကျွန်တော်တို့ကစကားပြောဘူးတယ်ဟိုကျွန်တော်တို့ကတော့ဟိုကုတ်ပြိုင်ပွဲရောက်လာတဲ့ခါမှာကိုယ်ကိုယ်တော့ထားခဲ့တဲ့စံနှုန်းတွေအတိုင်းဖြစ်တဲ့ဖြစ်လိုက်တာကိုပဲကျွန်တော်တို့ပေးမယ်ပေါ့နော်ဟိုမှာ semi final ထဲမှာသူက finalist ဖြစ်တက်သွားတာလေသူမကောင်းဘဲနဲ့ဟိုကျွန်တော်တို့ကပြည်သက်တွေကြိုက်လွန်းလို့ဆိုပြီးသူပြေးလိုက်တော့လည်းမဟုတ်ဘူးလေတကယ်အဲ့ဒီတော့ကသူဆိုတာလေကောင်းခဲ့တယ်ကောင်းခဲ့လို့သူနောက်တစ်ဆင့်တက်သွားတော့ final ကိုတက်သွားတော့အဲ့လိုပါပဲ final မှာလည်းသူ့ရဲ့ကောင်းတဲ့လူရှိရင်ကျွန်တော်တို့ကသူ့ရဲ့ကောင်းတဲ့လူပေးမှာပဲဆိုတာလေအရေးတာလည်းအခုကိုမှုန်ကြီးကောင်းတယ်ဆိုပေမဲ့တခြားတစ်ယောက်ကကောင်းတယ်လေကျွန်တော်တို့ကပြေးလိုက်မှာပဲကျွန်တော်တို့ကပြိုင်ပွဲဖြစ်တဲ့တော့ကြောင့်မလို့အဲ့ဒီနေ့ဖြော်ပြမှုပေါ်ပဲကျွန်တော်တို့ကတေချာချာယူဆိုင်ပြီးတော့အမှတ်တွေပေးသွားမယ်ရွေးချယ်ဆုံးဖြတ်သွားပါမယ်လို့အဲ့လိုပဲပြောချင်ပါတယ်ဟုတ်ကဲ့အားလုံးကြားသိတဲ့အတိုင်းပဲပေါ့နော်
ဆရာမြေမောင်ပြောတဲ့အထက်မှာတော့အရှင်းနဲ့နော်အာသူကိုယ်တိုင်ရေးလို့ကောင်းတာမဟုတ်ဘဲနဲ့ဗျာသူများရေးတဲ့တခြင်းကိုလည်းသူကကောင်းအောင်စိုးနိုင်တယ်ဗောနော်သူရဲ့အတန်ကဘယ်လိုပြောမလဲဆွေးဆောင်မှုရှိတယ်ဆိုတဲ့အကြောင်းပေါ့နော်အာသူကဒီမှာအချက်လက်နဲ့ပြောသွားတာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ anonymous ကိုဆက်လက်ပြီးတော့အားပေးကြအောင်ပေါ့နော်အာသူဒီလာမယ့်၃ရက်လောက်ပဲလိုရထင်တယ်နော်ကျွန်တော် semi final ပေါ့နော် semi final ပြင်ပေးမှာလေဘယ်လိုတချင်းအစ်စ်တွေနဲ့ဖျော်ဖြေမလဲဆိုတော့ကျွန်တော်တို့စောင့်ကြည့်အောင်ပေါ့နော်အခုနောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီသူ့ရဲ့အတန်ဟုတ်ဘယ်လိုပြောမလဲ studio မှာသွင်းတဲ့အတန်မဟုတ်ဘဲနော် guitar နဲ့ live လွင့်ပြီးတော့ဆိုတဲ့တချင်းတစ်ပုတ်ရှိတယ်ပေါ့နော်အဲ့ဒီတချင်းကိုလည်းကျွန်တော်ဒီနောက်ဆုံးမှာထည့်ပေးသွားပါမယ်ဗျာအခုကျွန်တော်ဒီနောက်ဆုံးတချင်းလို့ကျွန်တော်နားဆင်ကြည့်လိုက်အောင်ပေါ့နော်ဒါတော့လုံးဝသူ့ guitar နဲ့ပဲ live မှာဆိုထားတဲ့တချင်းဖြစ်ပါတယ်တမကောင်းဆိုတော့ live မှာ ग्वा နဲ့တူများတယ်ပေါ့နော်ကိုကတော့တကယ် live မှာဆိုတော့လည်းအတန်းကျွန်တော်ဆုံးဖြတ်နားထောင်ကြည့်အောင်ပေါ့နော် la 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 ho rong da ye kwa khali aku so myo ji phit twa bi မရှိ Always on your car in the yard ရောက်တော်လေကိုမြင်တာတွေဟာမှတရားရေးကြီးနေနေကိုရဲ့ချောင်းရာတစ်ချိန်ကဖြစ်ပြတ်တွေမင်းလေးမမိမလာတော့သေးရှာမသိမမေမရသူရေမင်းကိုခဏလေးတွေ့ခဲ့လေဒီရင်မှအခုထိရှိနေစေချစ်တယ်ပြောခြင်းပဲမဲ့မင်းမမချားနိုင်မဲ့လိန်ထားမဲ့ရာရာအလုံးကိုထည့်ရင်နေမှာအချစ်စင်မဲ့ကြောက်လဲကြောက်မဖြူရလဲဒီနေ့နေ့တစ်ချိန်ချိန်မှမင်းလေးနဲ့တွေ့ခြင်းနဲ့လာလာThank you.
ကောင်းတယ်နော်အခုကြားခဲ့တဲ့အတိုင်းပဲပေါ့နော်သူ့အတန်ကဒီ original အတန်ပေါ့နော်ဘာမှဒီ music တွေမပါဘဲနဲ့ guitar နဲ့ only live မှာဆိုတဲ့အတန်တော်မှဒီလောက်ကြည်နေတယ်ပေါ့နော်အတန်တော့အရန်ကောင်းတယ်အတန်ကောင်းလို့လည်းပေါ့တာပေါ့နော်နောက်ထပ်၃ရက်နေရင်လည်းပေါ့နော်ဒီ music ပြိုင်ပွဲမှာသူဘယ်လိုမျိုးတချင်းနဲ့ဆက်ပြီးတော့ပြိုင်ပွဲကိုမလဲဆိုတာကျွန်တော်တို့အားလုံးပဲစောင့်ကြည့်ရအောင်စောင့်ကြည့်ပြီးတော့အားပေးကြအောင်နော်ဟုတ်ပြီကျွန်တော်နောက်ဗီဒီယိုမှာပြန်တွေ့ရအောင်နော်